မလ24ရက်နေ့ကတရုတ်နိုင်ငံမှာအတည်ပြုကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ1366ဦးရှိတယ်လို့မလ25ရက်နေ့မှာတရုတ်မျိုးသားကျန်းမာရေးအာဏာပိုင်အဖွဲ့ကထုတ်ပြန်ခဲ့ပါတယ်။ရောဂါလက္ခဏာမပြတဲ့ကူးစက်ခံရသူအရေအတွက်တိုးလာပေမဲ့လည်းကိုဗစ်ကူးစက်ခံရသူအရေအတွက်မှာမလ23ရက်စာရင်းဖြစ်တဲ့2054ဦးမှကျဆင်းသွားခြင်းဖြစ်တယ်လို့တရုတ်မျိုးသားကျန်းမာရေးအာဏာပိုင်အဖွဲ့ကထုတ်ပြန်ကြမှာဖော်ပြထားပါတယ်။တရုတ်မျိုးသားကျန်းမာရေးအဖွဲ့ဟာရောဂါလက္ခဏာမပြတဲ့ကူးစက်စာရင်းကိုတိကျဖော်ပြလေးရှိမလ24ရက်နေ့မှာအဲ့ဒီလိုယောဂလက္ခဏာမပြဘဲဗိုင်းရပ်ကူးစက်ခံရသူအရေအတွက်မှာမလ23ရက်နေ့စာရင်းထက်ပိုများလာခဲ့တယ်လို့ဆိုပါတယ်ဒါကြောင့်မလ23ရက်နေ့မှာယောဂလက္ခဏာမပြတဲ့ကူးစက်ခံရသူအရေအတွက်မှာ1829ဦးရှိခဲ့ပြီးမလ24ရက်နေ့မှာ3622ဦးထိရှိလာခဲ့ပါတယ်ကူးစက်မှုအလုံးမြင့်စတဲ့ Omicron မျိုးကဗိုင်းရပ်ကတရုတ်ရဲ့ယောဂထိန်းချုပ်ကာကွယ်ရေးစနစ်ထဲထိုးဖောက်ဝင်ရောက်နေခြင်းနဲ့အတူကူးစက်မှုအသစ်များကတရုတ်ရဲ့ COVID လုံးဝကင်းစင်မျိုးဟာကိုဖိအားများစေခဲ့ပါတယ်။တရုတ်နိုင်ငံဟာ COVID ကင်းစင်မျိုးဟာကိုဆက်လက်အသုံးပြုနေတယ်ဆိုပေမဲ့လည်းတရုတ်မှာ COVID ကူးစက်ခံရသူအရေအတွက်မှာအခြားနိုင်ငံများနဲ့နှိုင်းယှဉ်လျင်မပြောပါလောက်ပါဘူး။ယခုသတင်းပတ်ထဲမှာဗဟိုအစိုးရဟာဖြစ်ပွားနေတဲ့ကူးစက်မှုများကိုစောင့်ကြည့်ရန်စစ်ဆေးရေးအဖွဲ့စေဘွဲကိုနိုင်ငံတော်ဝန်ဆေးလွှတ်ခဲ့ပါတယ်။အစိုးရရဲ့ညွှန်ကြားချက်များကိုဒေတာလိုက်အကောင့်ထည့်ဖို့မှုကိုလည်းအစိုးရစစ်ဆေးရေးအဖွဲ့များကစမ်းစစ်သွားမှာဖြစ်ပါတယ်။အထူးသဖြင့်ကူးစက်မှုအသစ်များဖြစ်ပေါ်လျက်ရှိတဲ့ရှန်ဟိုင်း၊ရှန်ဇီ၊ရှန်တောင်နဲ့အခြားဒေတာများကိုဂရုတစိုက်စောင့်ကြည့်သွားမယ်လို့ဆိုပါတယ်။